လုံးမဲမင်္ဂလာပါရှင်။စာရေးဆရာတွိဆက်ကရဲ့စေတန်ဤစေတမန်အပိုင်းနှစ်ကိုတက်ဆက်ပေးလိုက်ပါရရှင်။နေမောင်တို့သားဖတွေစူးစမ်းအထောက်မှုကြောင့်ပထမနှစ်မှာသီးနှံအထွက်အသင့်တဲ့ကောင်းခဲ့လို့ကျွေးမဆက်နိုင်သည့်တိုင်မြေခွက်ကိုထုံရရန်အတွက်နွားတရှင်းဝင်နိုင်ခဲ့လေတယ်။ထိုတနေ့လုံးမှာတော့ချောက်လန့်နှောက်ရှက်မှုတွေနင်းငယ်တော့ခံရတယ်။ဥပရှေရာထိုနေရာကိုရောက်ပြီးမကြခင်မှာပဲ။ရွာဦးကျောင်းကဖုံးတော်ကြီးကိုပင့်ပြီးဆုံးကတ်ခြင်းတရားနာခြင်းနဲ့အမြတမ်းတွေပေးဝေခြင်းတွေပြုလုပ်ခဲ့တယ်။နေမောင်ကလည်းထိုနေရာတွေ့ကိုလိုက်လံပြောဆိုလေတယ်။မလားနင်းနဲ့ငါတို့နဲ့ကရန်သူတွေမဟုတ်ကြဘူး။နင်းသက်ရှိတော့ကငါတို့တွေတရားရဲသားခြင်းတွေပဲ။ငါတို့ကိုမနှောက်ယှက်ပါနဲ့။ငါတို့ဒီနေရာမှာအေးအေးဆေးဆေးလုပ်ပြရစီ။ထို့သောပြောဆိုထားသောကြောင့်လား။အမြတမ်းတွေပေးဝေထားသောကြောင့်လားတော့မပြောရဲ။အချောက်လန့်နှောက်ယှက်တွေကင်းသွားတာတော့မှန်ပဲ။ထို့အတွက်သူတို့အားလုံးဝမ်းသာပျော်ရွှင်နေကြရဲ။ဒီနှစ်တော့ကျွေးမဆက်နိုင်သေးပေမဲ့အတော်ကလေးပူရှံနေ။စားပြီးတောက်ပြီးနောက်တစ်နှစ်တော့ဝမ်းစာအစ်တဲထားနိုင်အောင်မကောက်ဘူး။နောက်တစ်ရှင်းတော့ဝမ်းနိုင်နေဆိုတော့တဲမစိုးလာဘူးကွယ်။ဟုတ်တာပေါ့ဖေရဲ့ဒီတိုင်းသာဆက်ပြီးသီးနှံထွက်ကောင်းမယ်ဆိုရင်တော့နောက်တစ်နှစ်လောက်ဆိုရင်ဥနေတို့ရဲ့မြေမိုးကြီးအောင်ဆက်နိုင်မှာပါထို့တော့မျှော်လင့်ထားကြတယ်သို့တော့သူတို့မျှော်လင့်သလိုတော့ဖြစ်မလာခဲ့ပဲနောက်နေ့မှာမြေခွက်တစ်ခုလုံးပြောင်းကင်းတွေစိုက်ပျိုးလေတယ်စိုက်ပျိုးခါစားမှာအပင်တွေကများစွာဖြစ်တော့အောင်မြင်လေတယ်ရေရင်းကရေကလည်းအထွက်ကောင်းတာကြောင့်စိုက်ကင်းတစ်ခုလုံးမှာရေလုံလောက်စွာရလေတယ်မြေကလည်းကောင်းရေကလည်းကောင်းတာကြောင့်ပြောင်းပြင်နေမှာမှိုင်းညွန့်နေတော့တယ်သို့တော်လဲအသေးတွေထွက်လာတဲ့အချိန်ရောက်တော့မှကြီးမားတဲ့ခက်ခဲတစ်ခုကဖြစ်ပေါ်လာတယ်အခြားတော့မဟုတ်ရေရင်းနဲ့ရေတွေအလုံးခန်းချောက်သွားလေတော့တယ်မနစ်ကတစ်နှစ်လုံးစိုက်ခင်းအတွက်ရေအရပဲပို့နိုင်တော့လဲရေရင်းနဲ့ရေရောတယ်လို့မရှိပဲဒီနှစ်ရောက်တော့မှထူးထူးခြားခြားရေရင်းနဲ့မှရေတွေအလုံးခန်းချောက်သွားခြင်းဖြစ်တော့တယ်ခန်းချောက်ပုံကလည်းထူးဆန်းတယ်ရပိုင်းအတွင်းမှာပဲပုံအတွင်းကရေတွေပေါက်သွားတဲ့ကဲ့သို့တဖြည်းဖြည်းခန်းချောက်သွားခြင်းဖြစ်ပေတော့တယ်။ရေမရှိတော့လို့ပြောင်းဆိုင်ခင်းတွေကိုရေမသွင်းနိုင်တော့ပဲ။ရေမသွင်းနိုင်တော့လဲမြေအဆိုးတက်ကကြံနေသေးတာကြောင့်အပင်တွေကဆက်လက်ရှင်သန်နေကြတယ်။အဖေရေရင်းနဲ့ရေတွေတစ်စက်မှမကြံတော့ဘူးဘယ်လိုလုပ်ကြမလဲ။ဘယ်လိုလုပ်ရမလဲမသိတော့ပါဘူးကွာ။မနစ်ကတနေ့လုံးသုံးနေတာရော့တော့မရော့ပဲနဲ့ဒီနှစ်ရောက်တော့မှထူးထူးခြားခြားအလုံးခန်းသွားရတယ်လို့ပထမတနေ့တင်းနာအတွက်ကောင်းလို့စိတ်ချမ်းသာမလားအောင်းမိပါရဲ့။ဒီနှစ်ကြတော့နှောက်ရှက်ကပေါ်လာတယ်။ဒီတိုင်းဆိုရင်အပင်တွေများသိကုန်မလားမသိဘူး။နေမောင်ကစိတ်ပူစွာပြောလိုက်တယ်။ဘယ်လိုလုပ်မလဲဖေ။ရေရင်းတူရင်ထပ်တူးကြရင်ကောင်းမလား။ဒီအချိန်မှရေရင်းတူတော့လေအချိန်ကုန်ရောပဲရှိမှာပေါ့။နောက်ပြီးရေရင်းတူပြီးမှရေမရရင်လည်းခတ်မယ်။ဟုတ်တော့လေဟုတ်တယ်။ပြောင်းခွင့်ကပြောင်းမှုတွေကအတော်ကလေးရင်းစားပြုလာကြပြီ။မကြခင်ရိတ်သိမ်းရတော့မယ်။ယခုအချိန်ရောက်တဲ့အခါမှာရေရင်းတူးနေတည်းမိတော့မှာမဟုတ်ရေမရတော့တဲ့ပြောင်းခင်းကိုသာစိုးရိမ်စိမ့်နဲ့ကြည့်နေုံသာရှိတော့တယ်တနေ့မှာတော့နေမောင်တယောက်တည်းပြောင်းခင်းတွင်းမှာပေါက်ရှင်းနေစဉ်မမျော်လင့်မဲ့လူတယောက်ရောက်လာတယ်ဦးနှက်ကျော်ဆိုသူဖြစ်တယ်ဦးနှက်ကျော်ကသူ့ဘရာဇာတူဦးဖြစ်တယ်သို့တော့သူ့ဘရာဇာစစ်စစ်တယောက်တော့မဟုတ်ပဲရဲရွာတွင်းမှာအာသဘကိစ္စရှိတဲ့အခါတွင်မှာဦးနှက်ကျော်ကသာဒိုင်ခံလုပ်ပေးလေရှိတယ်အလောင်းမြေမြုပ်ချင်းမီးတို့ကျင်းကိစ္စတွေရှိလျင်ဦးနှက်ကျော်ကသာကျွမ်းကျင်စွာလုပ်ပေးနိုင်တာကြောင့်ထိုကိစ္စတွေပေါ်ပေါက်လာလျင်သူ့ကိုသာခေါ်ကြရကနေဘသူမှခက်စရာမလိုပဲသူ့ဘရာစာတာဝဲကိုထမ်းဆောင်နေရသူဖြစ်လေတော့တယ်ဦးနှက်ကျော်ကလည်းထိုကိစ္စမျိုးဆောင်ရွက်ရလျင်စိတ်ဝင်စားပြီးကျွမ်းကျင်မှုရှိတယ်ဦးနှက်ကျော်မှာဒေါ်မင်းစာဆိုတဲ့အမတစ်ယောက်ရှိသေးတယ်ဒေါ်မင်းစာရဲ့ပုံမှန်သဏ္ဍာန်မှာဤဝိထွေရဲ့အရှိပိုင်းမှာနေတန်းနေနဲ့ထဲ့သွင်းရေးသားခဲ့တယ်ဆရာကြီးရွှေဦးရောင်ရဲ့ဆက်ကောင်ဒွေးတာကင်းတဲ့ပုံစံနဲ့တူလေတယ်။အကြောင်းမသိသူတွေကဒေါ်မင်းစာကိုတွေ့မြင်လျက်စုံခွေပညာတက်ကြွသူတယောက်လို့ထင်လောက်အောင်အနေအားဆုတ်ချပြီးရုပ်ရည်ကလည်းစိုးလာသူဖြစ်တယ်။ဦးနှက်ကျော်ကလည်းထိုအတိုင်းပဲအသားမဲမဲရုပ်ဆိုးရတဲ့အပြင်မျက်နှာပေါ်မှာကြောက်ပေါက်မှရောဂါရှိနေတာကြောင့်သူ့ရုပ်ရည်ကပိုဆိုးနေတော့တယ်။အရင်မောင်းကမြန်မာပြီးဆေးရဲလွန်းတာကြောင့်အဝယ်အစားအဆုတ်ပြတ်တွေကိုဖာထေးပြီးဝေးချရတာကြောင့်သူ့ဘရာစာတူကဲ့သို့ဖြစ်နေတော့တယ်။ဦးနှက်ကျော်ကလည်းရဲရွာမှာတာရေးကိစ္စတက်၊နာရေးကိစ္စပေါ်ပေါက်လျက်ရှေ့တန်းကပါဝယ်ဆောင်ရွက်ပေးတတ်လေတယ်။အ
အလူတန်ပွဲလာတဲ့ပြန်ကိစ္စဆိုလျင်တော့ထင်ပေါ်ကျင်ကြသူတွေကြောင့်လူတိုင်းလာရောက်လောက်ကန်ကျင်ကြရတယ်။နာရေးကိစ္စကိုတော့ဘယ်သူကမှမလုပ်ချင်ကြပဲ။မလွဲသာတာကြောင့်နာရေးတဲ့လာမေးတာကလွဲပြီးတချို့တဲ့ကိစ္စမျိုးကိုတော့မလုပ်ကြပဲ။ထို့အခါမျိုးမှာဦးနှက်ကျော်လိုလူမျိုးရှိမှဖြစ်မယ်။အတုံးလဲဝင်တယ်။အလူလုတဲ့အခါဦးနှက်ကျော်လိုလူမျိုးရောက်လာထမင်းစားလျက်ဂုံပြတ်တယ်လို့ထင်ကြရတယ်။မလွဲသာလို့လက်ခံရရင်လဲအစားအသောက်ကိုပကံနဲ့ပုံပေး၍ဖြစ်စေဖက်နဲ့ထုတ်၍ဖြစ်စေပေးလိုက်ကြလေရဲ့အချားသူတွေနဲ့ထမင်းတဝိုင်းနဲ့စားခွင့်မပေးဘဲအလူလုတဲ့အခါမှသာဦးနှက်ကျော်ကိုမလာစေလို့တော့လဲနာရေးကိစ္စပေါ်ပေါက်လာလျင်တော့ရှေ့ဆုံးကသတိရကြလေရဲ့အလူလုတဲ့အခါဖျားခမ်းမှထိုင်ပြီးကွန်ဆစ်လက်ဖက်စားချင်သူတွေမှာမြေချင်းတူးတဲ့ကိစ္စကိုတော့ဘယ်သူမှမလုပ်ချင်ကြပဲအကယ်၍ဆွေမျိုးရင်းချဖြစ်နေလို့လုပ်ပေးချင်သည့်တိုင်အောင်လုတ်တက်ဖို့ကလည်းအရေးကြီးသေးတယ်။မြုပ်ထားပြီးတဲ့အလောင်းပေါ်ကိုနောက်ထပ်တရွဲ့နဲ့မထိုးမိစေရန်ရော။မသားမြုပ်တဲ့အခါမှာလဲခေါင်းကဘဲရက်မှထားရမယ်။ခြေထောက်ကိုဘဲရက်မှထားပြီးမြုပ်ရမယ်။စတဲ့မသားနဲ့ပတ်သက်တဲ့လိုက်နာရမယ်အကြောင်းအရာတွေရှိတာကြောင့်လူတိုင်းမလုံးဝကြပဲ။ဦးနှက်ကျော်ကတော့သူတို့ရေးဆိုင်ကြသည်ဖြစ်စေမဆိုင်ကြသည်ဖြစ်စေရွာထဲမှာနာရေးကိစ္စရှိရင်တော့ဖိတ်သည်ဖြစ်စေမဖိတ်သည်ဖြစ်စေတရင်ကြတာနဲ့ချက်ချင်းလာလေးရှိတယ်။ဦးနှက်ကျော်နဲ့ဒေါ်မင်းစာတို့မောင်နှမနှစ်ယောက်နေတဲ့နေရာမှာရွာစုံဘက်မှာဖြစ်ပြီးတပြေတမ်းရွာတုတ်တန်နဲ့လည်းမဝေးလာပဲ။မမျော်လင့်မဲ့ဦးနှက်ကျော်ကိုတွေ့မြင်လိုက်ရတာကြောင့်နေမောင်ကအံ့ဩသွားတယ်။ရှေ့ရလောက်ကအာရုံဆိုင်ပြီးလုံနေရကနေနောက်ဖက်ကခြေတန်းကျလို့လှမ်းကြည့်လိုက်တဲ့အခါပြောင်းမိနေကြထိုးထွက်လာတဲ့ဦးနှက်ကျော်ကိုတွေ့ရလို့စိတ်တွင်းကနည်းနည်းတော့လန့်သွားမိတယ်။အော်ဦးနှက်ကျော်ပါလားဘယ်ကလက်လာတာလဲ။ဟိုဘက်ရွာကနာယီကိစ္စတခုကိုတွားကူညီပေးရင်းနဲ့အပြမမင်းစီဝင်လာတာပဲ။နေမောင်ကလှုပ်လှဆလှုပ်တွေကိုခဏရက်ထားလိုက်တယ်။ဦးနှက်ကျော်ကပြောင်းခွင့်အချိန်တွေကိုကြည့်ရင်ပြောတယ်။မင်းပြောင်းခွင့်ကကောင်းတော့တော့ကောင်းနေပြီ။ဒါပေမဲ့ဟိုဘက်ကုန်းပိုင်ကအပင်တွေရက်တွေခြောက်ဆပြုတ်နေပါလား။ထို့စကားကြောင့်နေမောင်မှာငိုကြည်ရဲ့လက်တို့ဆိုတကယ်တော့အတော်ကလေးစိတ်မသက်မသာဖြစ်သွားတယ်။ဟုတ်တယ်ဗျာ။အခုရက်ပိုင်းအတွက်မှာရေတွင်းကယူရီအလုံးခန်းချောက်သွားလို့ပြောင်းခွင့်ကိုရေမလောင်းနိုင်ဘူးဖြစ်နေတယ်။အဲ့ဒါဘယ်လိုလုပ်ရမလဲတော့မသိတော့ပါဘူး။အဲ့တော့မင်းတို့လုံးလုံးမမရတာလုံပေးနိုင်တဲ့သူကိုခိုင်းမှရမှာပေါ့ဟမ်ဘသူကိုခိုင်းရမှာလဲဒီရွာထဲမှာရေထွက်အောင်လုံပေးနိုင်တဲ့သူရှိလို့လားရွာထဲမှာတော့မရှိပါဘူးမင်းကိုကူညီပေးနိုင်တဲ့သူဟာဒီနေရာတွိုက်မှာပဲရှိတာပါထို့စကားကြောင့်နေမောင်ကအံ့ဩသွားတယ်မင်းကငါပြောတာကိုသဘောမပေါက်ဘူးထင်တယ်အခုမင်းတို့လုံနေတဲ့နေရာကအရင်ကဦးကြောင်မုံတို့နေရာမဟုတ်လားသူတို့မိသားစုဟာလူစိုးတွေတက်လို့တည်သွားကြပဲမယ်သူတို့ဝိညာဉ်တွေကတော့ဒီနေရာတွေ့မှာရှိနေသေးတယ်မင်းအခက်ခဲဖြစ်နေတာတွေကိုသူတို့အကူအညီတောင်းကြည့်ပါလားလူတွေလုံမပေးနိုင်တဲ့ကိစ္စတွေကိုဝိညာဉ်တွေကလုံပေးရင်အတော်ကလေးလွယ်တယ်နေမောင်ကစဝေစွာနဲ့ကြည့်နေတယ်မင်းကငါပြောတာကိုမယုံဘူးထင်တယ်တရေတစီတွေကိုလူတွေက6လနှောက်ရက်ကြရဲဆိုပြီးအလိုလိုနေရင်ကြောက်နေတာတရေတစီတွေအကူအညီပေးလို့အကျိုးရှိတဲ့ကိစ္စတွေအများကြီးရှိတယ်ကွာမင်းကိုအဖြစ်ပြက်တခုပြောပြမယ်ဦးနှက်ကျော်ကပြောင်းခင်းမှာအကြနာထိုင်ရင်အောက်ပါအဖြစ်ပြက်တခုကိုပြောပြလေတယ်တစ်ချိန်ကမြေလက်ပိုင်းရွာတရွာမှာဥလုံးပင်နဲ့ဒေါ်မီဆိုင်ဆိုတဲ့လင်မယားနှစ်ယောက်ရှိကြလေတယ်၎င်းတို့နှစ်ဦးမှာအိမ်နောက်သက်ရလာပြီးသားသမီးများဝင်အရွယ်ရောက်လာပြီးဖြစ်တာကြောင့်သားတွေကိုရှင်ပြူပေးရန်စူးစမ်းအားထုတ်ကြလေတယ်သို့တော်လဲစည်ရဲလှတာကြောင့်စားလိုက်ုံသာရပြီးကလေးတွေရှင်ပြူပေးရန်အတွက်ကမရနိုင်ပဲရှိနေကြတယ်ထို့သူစူးစမ်းနေမှပဲတနေ့တော့ဥလုံးပင်သိဆုံးသွားတယ်ဥလုံးပင်သိဆုံးသွားပြီးဒေါ်မီဆိုင်မှာသားသမီးတွေနဲ့ရှာဖွေစားတောက်ရန်ခက်ခဲလာတာကြောင့်ဦးချင်းကိုဆိုတဲ့လူတစ်ယောက်နဲ့အိမ်နောက်ပြုတ်လိုက်ရတယ်ထို့သူအိမ်နောက်ပြုတ်ပြီးသိမ့်မကြခင်မှာပဲသူတို့နေတဲ့အိမ်ကိုမနေနိုင်အောင်တရဲချောက်လေတော့တယ်အိမ်ထရန်တွေပုတ်ချင်းအိမ်ကိုဆွဲကလှုပ်ချင်းအပြင်အိမ်ပေါ်ကရှိတဲ့ပစ္စည်းတွေကိုတဝုံးဝုံးဒရိုင်းနိုင်မြင်ပြုတ်လုလေတယ်။လင်မယားနှစ်ယောက်ရောကလေးတွေပါထိတ်လန့်ကြောက်ရွံ့ကြတာကြောင့်မအိမ်ဝင်ကြပဲရှိလေတယ်။တရေ6မှန်းတီလို့မြစ်တာပေါ်မြတ်တန်းတွေပေးဝေတော်လဲမရပဲရှိလေတယ်။နောက်ဆုံးသူတို့ကြည့်မအိမ်ဝင်တာကြောင့်အိမ်နီးချင်းတွေပါအိမ်ခေါ်ရေးအိတ်ကြတော်လဲ6လက်မှုကမရက်ပဲဖြစ်မြဲဖြစ်နေတယ်။နောက်ဆုံးထိုအိမ်ကပြောင်းရွှေ့ပြေးရန်ပြင်ဆင်ကြရလေတော့တယ်။ထိုတို့ပြန်တော်လဲမရပဲလဲရီကိုဖျက်ဆီးခြင်းလဲဘော်တင်ထားတဲ့အထုပ်ပိုးတွေကိုဆွဲချခြင်းတွေပြုလုပ်တော့ပို၍ထိတ်လန့်ကြောက်ရွံ့ကြတယ်။
Now so she beam me out, and you knew Pessin how she laro, Madame I know, eh? Mimi a mabe pianizare. Dodole, Lagano Jimene Winata, a tap or chova, a lezard called hare. Don't miss I am now in our pedo, Uche oale, Zolanata, Domman Piosulire. Now by out there, Kama, Taulane Duma, a tam hope, they so dore, Ulum Pema. Not the mirror, swell and zaja, the babwa yawnage pijang, the alire. Lagao nene, toe in nimabe. Tatamiru, Sasha in there. Negwen be mesuaga. Matala noja, curry below Negwen be layare. But tomorrow they yet the better go. Mimiro, but winter machine mantillo. Tell you jadole. The pipine, yes, alabi, and the amber be mantireca. The pipine, tell you say the yobatwa jarre. Lagano le lupua nameta, the badgy lumping lobe and cojare. The badgy lumping ale. Ain't do ain't that the albuma, the nine mea lodio, why could be lire. Lagao ye tani yoga. A tatu retama, a kaji winde, jayzao najam pilo jaya. The badji lombinga, jaynori mapyao, so shall be lire. Do nebe, uche one, don't miss I no midazuma, a dead thing with Suzao mijalire. The kuro tari tare. Now pure in nanga galirio, supu jay manje, yanet jay mapuave. Todo pilo lie, the elo nevi miao, supu jay maulirore. Tapian two dwelle, Tame Henry Chapio Jumuyare. Dodo, Lagawe a gunny top and riga, Yaso a yalire. The badgy lumpy a gunny bin raja, Uche oro midazuma, a dante chow le lajaya. Galeri chow etching the audeca, the badgy sanaya, chow bobi jare. To Camaro the badgy camia, Jumper won't do a wimble masutane. Chan went nina ove, Magana sharaja, or we mabe nigayare. โทจ้าหัวตีเรียกค่ะอาลงเสียมกลางพี่อะไรแต่เนี่ยมาเลยอุตส่าห์สิว่าแต่เดี๋ยวสุดสัปดาห์มีอะไรอุตส่าห์รู้เนี่ยเองโอ้แต่ย่าตายยังจะสิเนี่ยลาจ้าเลยตัวโตแล้วตัวมาเว้ยแต่ปัจจุบันเป็นชาวเลนาจ้าเจ้าเล็บเปลี่ยนพี่จ้าเลยแต่เนี่ยเราอุตส่าห์ว่าแล้วเขาสุดสัปดาห์เลยชาริโออ๋อแล้วมีอุตส่าห์ยังใช่เปลี่ยนเส้นเลยโทรเช็คมาแต่ปัจจุบันได้ไม่จีเรียกค่ะ งานไหนไปโน้มหอบูถ้าเป็นแม่งานไหนไปกูยิบไปไหมอันนี้ส่วนใหญ่ก็เรียนรู้เช่นผิวไปยามไม่รู้เปล่าอย่าอุเชนว่าเลยครีบไปเลยเอาแรงเอาอยากได้ค่ะใช้ยังใช้อะไรมาอันนี้เช่นกันโอ้แล้วเนี่ยพี่ก็สีไปโลอันนี้ส่วนมีอะไรอย่างเลยตัวโตก็เรียนรู้เช่นผิวไหนเราได้งูเจมไปพิสูจน์ได้แล้วสั่นเลยจ้าอย่างเนี่ยเราเข้าตัวเราเฮียนข้ากันแล้วอันนี้ส่วนมันมีอะไรไป ไอ้เช่นเขาก็มีแต่ละงาลูกเปี๊ยกเลยงาก็เลยเข้าใจคุณยิ้มไปไหนมั้วไปยาสัญญาเรียวตาเรื่องเช่นพี่พูดด้วยสูบีคุณเป็นลูกตาคุณเป็นจ้าลูกเปียจ้าเรามาเช่นตัวเรียวเลยน้าไปมาเลยเช่นพี่ยังทำมันยาวไปเช่นเดียบยาแต่เป็นจ้าเปียวเลยนี่ดูอากงนี่ลูกอ่ะรองาเกลือเรื่องเช่นพี่เรียบพี่ก็ยังมาไม่หอบหูที่รองาเปียวไหมน้าทำจ้างาก็อุตส่าห์ได้คุมาสั่งไปหาเรียบพัวสูร แต่สายปกุริสิมาเช่นพี่พูดเรื่องงูยาวบุปผาจีเมย์ยาเห็นเช่นพี่พูดจ้าเด็กกว่าเย็นอ๋องาบาดินยามานี่ปีนี่โน่กุญย์ปีไหนน้องมามหอบูโลพี่อ๋อรออุเชนโอวาเลยพี่โลไปบ้านเมลุกรีไปเลยแต่ยามารอเนี่ยเอาสโลเอ็มแม่เลยเลยนี่โน่เอี่ยเขาเย็นมาวิทยางาเสียงามยุบไปท่าเลยมาจีเป็นเชี่ยมาตุยูจ้าวะมันเนี่ยเล่นอะไรเช่นพี่พูดกิสาสาวยจ้าวะลูกทอดูพี่อ๋อเลยค่ะ เรื่องยานี่เอาเอี่ยกันในทับีมาจีบเชียงโอตัวยาวตุ๊บพอจีเรียกค่ะงูพลานี่เทตาร์เองงูดึงหางเร็วตัวจ้าลูกวันถ้าอายานี่เองงูเตยูลากันจ้าเลยแต่ปัจจุบันเป็นอ่ะทัวร์จ้าโอปตุมาอัติมาเปียอัตตันเดมาทาร์เองค่ะอุเชียวว่าแต่ข้ามามันยังบูเรงงูเรียวยาลูกเสียงมันเทน่าไหมแล้วก็ยังสวมยูตาจินยูเปียเปียเรื่อยด้วยชุดเดียดูเรียวเชียงพิวเป็นแมงงูเรียกันเนี่ยชุดเป็นการทับแป้งแก่ยาลีเนี่ยน้าวยามารอเชียงพิวยังเป็นสิริเวียวยัง เลยรู้เนี่ยมีอุตัวยาสวยมีอุตัวจริงเลยกับเบ้แต่เมียสยองสองอ่ะดูยังใจใครรู้ป้าเดียงงูรีกงลีรอเลยเชื่อมีอุบัติเหตุมาพิจารณาเบ้แต่ปัจจุบันเป็นกูเลยน้าเธอเยี่ยมไม่มาด้วยมันยังอะไรเบ้ทัวร์ข้ามมาเบ้อุเชอเนี่ยทำมิสัยโนมามีมีดูยังมาเว้มูรีด้วยน้าตามยังสวยยาจ้าเลยเนี่ยอุเนี่ยจะไปเปล่าเลยเจ้าอย่างเรียแต่แกพิจารณาพิบี แต่เสียงยังบางจะมาเยี่ยดาพอบยาทาร์เลยเจ้าอย่างถูเล็บพิบีเลยอุเนจ้าทัวร์เจ้าอย่างพิบยาบีเรน่าพี่เอาเงินเนี่ยเปลี่ยนทาร์เลยเป็นลูเล่นนี่มั้งงาพี่รอดบ่เบาเยล่ะ
ဖြစ် မယ် မထင် ပါဘူး ဗျာ တော် ကြာ မှ အကူညီ မရ ပဲ ကို့ ဒုက္ခ ပြန် ပေး နေ မှာ ခက် လိမ့် မယ် ဦး နဲ့ ကြွား တစ် ချက် ယူ လိုက် တယ် သူတို့ က အကူညီ ပေး ခြင်း တော့ ယူ ထား လိုက် ရယ် ဘာ မှ မဖြစ် နိုင် ပါဘူး သူတို့ လုံ ပေး ခြင်း တာ ကို လုံ မ ပေး ရရင် သာ မင်း တို့ ဒီ နေရာ မှာ ဆက် မနေ နိုင် အောင် လုပ် ကြ လိမ့် မယ် ထို့သို့ ပြော ပြီး ဦး နဲ့ ကြွား ပြောင်းခင်း တွင် က နေ ပြန် ထွက် သွား လေ တော့ တယ် ညီ မောင် က တယောက် တည်း ဇဝေ ဇွား ဖြစ် ခါ ကြံ ခဲ့ တယ် ပြောင်းခင်း နဲ့ ကို လေ တိုး ဝင် လာ တာ ကြောင့် ပြောင်းပင်တွေဟာ ရိမ့်ထိုးလှုပ်ရှားနေတယ် ထိုပင်တွေကိုကြည်င်းနေပဲ စိတ်ထဲမှာတစုံတစ်ခုဖြစ်ပေါ်နေမိတယ် တင်းနဲ့ဆိုင်ခဲတစ်ခုမှာ ရေမရလျင် အခက်ခဲတွေ့နိုင်တော့လဲ နေမောင်တို့ပြောင်းခင်းဆိုင်ခင်ကတော့ ထင်သလောက်အခက်ခဲမတွေ့ကြပါဘဲ ရေရင်းမှာရေခမ်းသွားတာကြောင့် ဆိုင်ခင်အတွင်းကိုရေမသွင်းနိုင်တော့လဲ အပင်တွေကအတော်ကြီးနေပြီ အသီးတွေကလည်းအတန်တင်ရင်းနေပြီ ဖြစ်တာကြောင့် စိုးစိုးဝါတော့မဖြစ်ကြသေးဘဲ ရှင်မရတဲ့ အချို့ကုန်းမြင့်တဲ့ နေရာတွေက အပင်တွေဟာ အရွက် 6 ဆ ပြုတ်နေပြီ ဖြစ်တော့လဲ ပြောင်းမှုတွေကတော့ သိချင်နေ မစိုးလာသေးဘဲ ရေသိမ်းချိန်ရပြီ ရေသိမ်းတဲ့အခါ အပြက်စီ အနည်းငယ် ရှိနိုင်တော့လဲ ရတန်သွေး ရမယ်လို့ ခံမှန်းမိလေတယ် သို့တော်လဲ နောက်ထပ်အခြေအနေဆိုး တစ်ခု ရောက်လာတဲ့အခါမှာတော့ သူတို့မျှော်လင့်ချက်တွေ ပျက်စီးရမယ့်အခြေအနေကို ရောက်သွားကြတော့တယ် အခြားတော့မဟုတ်ပါခြင်း တနေ့တော့ညနေခင်းအချိန်မှာ ဘယ်နေရာကပြောင်းလာမှန်းမသိတဲ့ ကြီးအုပ်ကြီးသူတို့ပြောင်းခွင့်ရှိအောင်ရောက်လာကအတော်ပင်နှုတ်နေသေးတဲ့ပြောင်းမှုတွေကိုထိုးစိတ်စားတော့ကြလေတော့တယ်ကြီးတွေပြောင်းမှုတွေကိုဖျက်ဆီးနေပြီခြောက်လန့်ကြပါအောင်ဟာဥပရှင်ကအော်ပြောလို့တအိမ်သားလုံးထွက်ပြီးခြောက်လန့်မောင်းနေကြတယ်သို့တော်လည်းမရဒီနေရာကမောင်းရင်အခြားနေရာပြောင်းပြီးထိုးစိတ်စားတော့ကြတယ်ထိုနေရာကိုသွားမောင်းရင်တနေရာကိုရွှေပြောင်းစားတော့ကြပြန်တယ်ကြီးကန်းတွေကတန်မှန်ကြီး
ဒါကြောင့်တနေရာကမောင်းရင်တခြားနေရာကိုရောက်သွားတယ်။သူတို့ထိုးစိတ်ဖြက်စီးတာကြောင့်ပြောင်းမှုတော်တော်များများပျက်စီးရလိမ့်မည်။ဘယ်ကကြီးကန်းတွေများဒီဘက်ရောက်လာတယ်လဲမသိဘူး။အကောင်ရည်တို့ကလည်းများတယ်။ဒီတိုင်းဆိုရင်ကျွန်တော်တို့ဆိုင်ထားတဲ့ပြောင်းမှုတွေကျွန်တော်တို့ရပါတော့မလား။ဒါလောက်လဲစိတ်မပူပါနဲ့။သူတို့ဒီမှာကြာကြာနေကြမယ်မထင်ပါဘူး။ဥပရှင်ကထိုးသူပြောတယ်။သူပြောတဲ့အတိုင်းညာဥပိုင်းချင်ရောက်တဲ့အခါပြောင်းခဲနေရကြီးတွေဟာအခြားနေရာကိုပြန်သွားကြဟန်တဲ့တကောင်မှမတွေ့ရတော့ပဲထို့အခါမှသာသားဖတ်တွေအင်ကိုပြန်ကြရတယ်ပြောင်းခဲအတွင်းမှာတော့ကြီးတွေထိုးစိတ်စားတော့သွားတာကြောင့်ပြောင်းမှုအကျိုးပြတ်တွေဟာနေရာနှက်မှာပွားနေတယ်ထိုနေ့ညာနေမောင်လဲကောင်းစွာအိတ်မပြောပဲအကယ်၍ပြောင်းခဲမှာထင်သလောက်မရပါကအခြားသူကိုကျွေးမိဆက်နိုင်ရန်တည်းသူတို့မိသားစုစားတော့ရန်စားစီရိတ်အတွက်ပဲအခက်ခဲတွေ့နိုင်ပေတယ်ထိုအခါဦးနေတွန်ထံကကျွေးထက်ယူရပြီအောင်ပဲတယောက်တည်းပြင်မထားရဲပြောင်းခွင့်ရှိအောင်လှမ်းကြည့်နေတယ်လာရောင်ကရှိနေတာကြောင့်ပြောင်းခွင့်ဘက်ကိုဝိုးတော်ဝါလှမ်းမြင်နေရတယ်ထို့သူကြည့်နေစမှာပဲပြောင်းခွင့်ဆက်နာမှာရက်နေတယ်ဇပင်ဖားလားချထားတဲ့မျိုးသမီးတယောက်ကိုလှမ်းမြင်ရလေတယ်ထို့မျိုးသမီးကလည်းသူ့ရှိအောင်လှမ်းကြည့်နေတယ်ဘသူများပါလဲညီမောင်ကထိုင်ရာခနေထားကထိုနေရာကိုရှောက်သွားတယ်မနီးမွေးရောက်တဲ့အခါထိုမျိုးသမီးဟာကိုင်းတော်အတွင်းကိုလှည့်ဝင်သွားတယ်။နီမောင်ကပြောင်းခဲဆက်မရက်ခါအတွင်းကိုလှမ်းကြည့်တယ်။လာရောင်ကပြောင်းခဲအတွင်းကိုကြိုကြားကြောက်ရောက်နေတယ်။ထိုလာရောင်နဲ့ပြောင်းခဲအတွင်းမှာရက်နေတဲ့ထိုမျိုးသမီးကိုလှမ်းမြင်နေရတယ်။သူ့ဘက်ကိုကြောပေးထားတာကြောင့်ဖားလားချထားတဲ့စပင်တွေကကွယ်နေတာကြောင့်ဘယ်သူဘယ်ဝါမှမသိရတော့လဲ။နီမောင်ကတော့ပုံမှန်သဏ္ဍာန်ကိုလှမ်းကြည့်အောင်နဲ့ဘယ်သူဘယ်ဝါဖြစ်တာကိုခံမှန်းမိလေတဲ့။မလားမဟုတ်လား။ဟုတ်ပါရဲ့။လေသံတိုးတိုးနဲ့ပြန်ပြောတယ်။ငါနင့်အတွက်ဘာလုပ်ပေးရမလဲ။ငါအတွက်လုပ်ပေးစရာမလိုပါဘူး။နင့်ကိုပြောစရာရှိလို့လာတာ။ဘာပြောမှလဲပြောလေ။နင်တို့အခုဒုက္ခတွေနဲ့တွေ့နေရတယ်မဟုတ်လား။ဟုတ်တယ်အဲ့ဒါဘယ်လိုလုပ်ရမလဲ။ဒီကိစ္စတွေကအဖေကာကွယ်ပေးမှရမယ်။သူ့ကိုကူညီတောင်းပါလား။နင့်ဖေကဘာမှလဲ။သူဒီမှာပဲရှိနေတယ်လေ။ငါကသူ့ဘယ်နေရာမှာရှိတယ်ဆိုတာဘယ်လိုမြင်နိုင်သိနိုင်မှာလဲလက်ရှာရင်တွေ့နိုင်ပါတယ်သူကိုယ်တော်ထဲမှာပဲရှိပါတယ်ထို့သို့ပြောတဲ့အခါအံ့ဩသွားလေတယ်လာရောင်အောင်မှာဝိုးရွားမြင်နေရတဲ့ကိုယ်တော်ရှိရာဘက်ကိုတစ်ချက်လှမ်းကြည့်တယ်ထို့သို့ကြည့်ပြီးရှေ့ကိုပြန်ကြည့်လိုက်တဲ့အခါပြောင်းခွင်းတွင်မှရက်နေတဲ့အမျိုးသမီးကိုမတွေ့ရတော့ပဲဒါကြောင့်အိမ်ဘက်ကိုပြန်လျှောက်လာတယ်အိမ်နီးကိုပြန်ရောက်လာတဲ့အခါကိုယ်တော်ဘက်ကိုဆက်လျှောက်လာတယ်
go down ma, did that South Tajam Yomahope. The only day in there, do a letter South Tajam Pete. Uja mono she's an arrow. To go round Emma, Sabane, Tatin Andre, though long get hand to there. Ain't lonely by Gilly. Tony Yao Bianlagas Aronga, go round the cow pumpy, a dream old winchy gabure. Go down ma dog lady and one dollar, a twin night by mamma she. Need that hanging on Yang need happy. A poor cow you can't hire. People lay a cario, then Jedrin got happy. A twin timer, Takuke do a sent cool shilly. Nimanga, Mawawa lay on away, go down drink with lighting near. Dodo, Bama or Matuyabe. Say, dear Maro, go round Dema to a pier, a charter's on the outshinier lieutenant. Don't say, dear Martinale, chisin Pimavale. Todo Driga, a pin will be at Tolare. Ingo Pia Peter Donne, Emma Piove. A tony nama ipiotore. A chimmy miazao, ipiotore mati. Narema susunina than reja, pianula lire. Yellow punjiro, nana baite young lady javi. Narema zani are susunina than rea, ti o than even pite. Nima iagani, capiagia tabi gireca. Ziga mam yamjazaro, tuya lire. Zigan rea, come over myo, go round pomabie. Sakent culo male, meme lonely ore. Siria, Mania Tata, Pom Yanni, de de. De dice so, you know. Yamuri, the Kuma Yamme, Matemau. Dodgemia, one head than a jolly. De dice in the Loma Pipu, Tolan Piamabe. Toto Jobby, the Elo Shinaluri Alo, Yangu and Bago Cabiaga Doga, Zero, Tolan Mountains are. Shuma, Ligua to lend a lipinere. The guest away, Titra Aria, Ligua, Yaswa, Jayon Jare. A coup, young and then went up to see Satan Red Giriaro, Liwang Mazao Zabe. Debug up ye, hobe out ware. Hobe up ye, debug ye out lare. Dilone, young and coolo, Girin and Meme Lonely Rore. Lagano to say Satan Tare, young mood Joe Berry, young San Rima, ye won't my dance any rore. De die so eno, young chabo ninitata, once I yaw when Meloy Labe. Not at the morrow. Jiganri, the lamb, yam, yang, yang, with Pieta, the kama, do you do? Da do you die, ma, hoya, la, matiro, wa. Uba shan, yin yin yu, piosure. Yang went kulongo, yazia, mshia, tose, sata, birena, nani, right, yaw deca, Jiganri, chani, yaw, piantuali, ore. Toka, mame, ni marudri, chipi, let pipi, pika, jangere, ore. A chaturia, impago, piantuadole, ni mouti oute, yang, yang, nima, chipi, let pipi, tanga, jangere. ที่ปงตายน่าสวยเนาะอุ้นเนี่ยโดนเสียอยู่ท่าเรือจิ๋วจิ๋วเส้นไหนบุ๋วยอ่ะต้องเนี่ยสาด้วยเลี้ยงอากาศเป็นเสียเราชีวาเราไม่ละไม่ติดอ่ะทว่าตัวเนี่ยเส้นยังไงด้วยชาวลาเรือเชิดเอาจ้าลงมอจีไล่เด้ยังไงด้วยอ่ะทว่าลาตัวอุ้นเนี่ยจับเป็นพิษเด้ไปโลเลนี่มาไปเรียพินี่ละเลยยังไงเราจิ๋วเดี๋ยวมีพิษสีตัวจ้าละยังไงได้มาเว็บยาอาเด็กเป็นก้าหลังจีนี่ละ ไม่เอ๋ยยังไงบ่มาเปลี่ยนวันนี้เลยจีรีอ่ะเนี่ยมาไม่เนี่ยดีใจน่าสวยเนาะไม่โน้มโยนสิ่งจะโน้มมาไม่好过ไปลุล้วยกันไม่ลุลีกว่านี่มาว่าสวยสวยเนี่ยมั่วจีเลยจีกันลุยสวยละเจ้าเอาแล้วเอาลุยเจ้าป่าเลยจีกันลุยเจ้าจ้าสาจะอยู่ไปสาจะอยู่ทางปกว่าทุกสิ่งเขาเนาะนี่มาเนี่ยเสกเงินสาตัวเลย เอเยนลูเรย์ร้องอะไรตัวรู้สายเคลื่อนเรือเส้นนั้นมาสาจะอยู่จริงๆเดียวท่องท่าร้ายด้วยมีเลยเราท่าเรือปมมันตรงนั้นอะไรตัวกูเจ้าเสียก้าวเหนือเฮ้มาก้าวสู่วาระกันยันนี่เรื่องได้ไหมอันนี้สาจะอยู่จริงไม่รู้เรื่องจริงเลยงานเล็กเป็นที่ไม่เล็กกว่าตัวรู้จริงยามาท่ากันอะไรพิชเช่นพิมพ์มาบ่แต่แกรู้ไม่ด้วยเลยกูพอตาหน้าเดียวท่าลูกบอกกว่าอุ้นเนี่ยจะอาเจียนไปเลยจะนอนรู้เลยปลาลูกยามาหนังไม่ตีรบเอาไปอ่ะ ขมยาเปล่าเลยแต่ไม่เล่าจี้ยามาเว้ยถ้าเธออุ้นเนี่ยจะไม่เอาไหมมาไม่มาเลยกว่าอุจจามอย่าวุ่นเนี่ยดินยามาชินิดเรื่องสุดละแต่แกไม่ไล่เองไม่เอางาเปล่าไม่ยอมรู้ละงากระตุ้นตาอ่ะมีอย่างนี้เรื่องสุดละตัวเนี่ยมีตัวนี้อะไรถ้าเป็นแม่ตัวตุ้นตามาอ่ะมีไม่หนีว้าวที่มาเป็นชินิดละวะแต่ขาดเลยไม่เอ๋ยยังไงเนี่ยมายันนี่เราต้องอย่าเลยจะนอนรอกูรันไม่จงดูอย่าลุลารามติวอะไรไม่รู้แต่ไม่ยอมจิว นี่มาสักอาจารย์อุ้นเนี่ยจ้าวะคนที่เรียกตับไปไม่ใช่นี่เลยตัวเรียบเบาๆสีไหลเลยเฮ้ฮ่ฮ่ฮ่
没有母手啦，没中得了吧瓜。但也得是老口人，不然老个大瑞啊，得给教养到臭美孙。但们路人没教会没你娃娃，没得内容没教会没你问老的，啊，偏偏有人中央欧马不瓜。偷偷表白，边关对我边问大瑞嘞，姑娘叫的呀，啊，车没修了吗？别看你穿哪边，别你要我边问大弟哥了，没定来哪边。姑娘叫呢，他们啥时候忙到忙的要你来你呀嘛？说话边拍都跟呢，没你没马撇的。那刚弄你来哎嘛，得到大便洗的。哎嘛，看他嘞边做啥啥，都罗东少女啊，没打车呀嘛，顺便开的，别洗人呢，康生呀嘛，东表嘞，别麻烦撇你嘞。老的老没有别的，我那叫啊，变成好的苦宝嘛，没头个呢，一个也没他嘞。哎呦，家老比手里，偷看我跑进来边。托尼亚妈脑袋要烂没烂哦，他没有别的。偷偷丢了钱片，康片好啊，都赚到稳的了。你真得赌博嘞，没落着落得大里嘞。都罗忙着忙着乌嘛，乌那叫老的苦人的了，没啥老别，倒霉啥个嘞？都你都喊的啥大破队下坡呀嘞？倒霉啥个？西瓜特别娘嘞，被妖怪姑娘抽哦，你爱提他来着？牛特别，谢谢俺们看难多了，辛苦别里嘞。多明啥嘛？路右边呢，破石塔的谁的碰西嘞？偷些嘛不变咯，等俺拿着点隔离瑞砖，娘说算他点谁撇的？偷些那边，家人也等俺拿着呗，得让买隔离带着多明娘哦，给他隔离嘞。隔离的要我辛苦贝贝，阿得些嘛个，阿得破砖三的平呢，我阿妈背下来嘞。偷你那忙的忙的呀，你太啥到你钱撇的？这来多家人嘛，你家都得多明娘了啊？哎妈的送的苦皮巴嘎那该呢不要嘎该呢路天天家嘞。突突身上要嘎的苦皮喇叭嘎嘞。送皮家嘞那带点路天天家嘞。托卡托门啥嘎送皮要嘎古别的样样呢但们心里带卡要嘎别样古别的里嘞。都你呢偷偷古样嘛但们古用的路没样呗。都嘎但们要嘎把路阿妈带表脸嘞该要跟心里也没用家。那么看家呗。他讲个人开心的，用这样表述比吗？谁顾不压力的？嘿，你那个脸皮的有啥个？有嘛没有啦？有呀，那干他啦嘿，耍嘴的那是他啦嘿。对了，不要搞我烟头比吗？谁顾了呀没？哎，也记着个，到面上表了，慢点慢慢来的。有那个谁顾阿没事啊表了哦，用这话提个咋来的？偷偷用起阿公母细皮手拿呢，小卡多得大大笔，真多个咯，谁顾不用呢？表给哪里嘞？偷偷谁顾也嘛嘞？乱乱的让没压呗？谁偏伢得偏伢了？阿真得得转他嘛嘞？阿谁偏哪呢？他们啥呢？我那叫罗个，晚上下坡木啊，得两四元偏家嘞。阿妈偏都他们啥个？路里我谁顾不比？阿得些嘛？真妈妈我压嘞。我那叫阿罗，路对比没牛逼嘛，都赚不省呀嘞。这一年嘛，忙着忙的呀，阿都路边内差多嘞，阿在木板厂老家罗，在兰溪边撇家嘞。这你罗他们啥个？我那叫我没嘞。那叫，你我和路人拉开他嘞，路前的不路西的嘞。阿瑞嘛，是嘞，我年嘞，那是别你阿家，都罗瑞罗，都看对你家呗。没家跟那真罗表人带，啥叫有他们听哪呗？哎，爸呗，撇撇，都娘是呀，我有他别人，都如今呢啊，撇点你呢，老辈来。谁吃哇，妈耶？那叫啊，路里个大帮队没老钱了哇，文人队那个罗，先别话嘞。偷偷表嫂你家嘞，老的你妈罗，都如你来带我，路都要要来嘞。叫谁家呢，都也这边你要多边撇的，叫谁家也这边你要嘛，通看呢，单位路你要撇个，那啥啥呀呀。用几岁差都来撇的，叫是伢罗要哪来卡？我那叫嘛，别别的来撇多嘞。哈，是要李罗吧了？周周看到嘞，老亲的，不留心的来问没了吧？搞嘛嘞？亲的搞嘛嘞？今天到都罗晚上了，没伢来嘛？后月那边，后半嘞是伢李，没用人一边嘛，都罗三间问几多吧了？只有对问比，偷税啥道路？两个人去了，有人没见到嘞？偷这个家来卡？真的没叫阿表面给你担大嘞。你怎么表
我老爷人那样，一日看多了路，表单家人，啊，可今个我都要那边的去了，看伢不露面露啥子嘞，别别话哦。二啊，走路路没要话哦，二姨妈心里头的人，没这么露的人，我人家老家人吧。走路二姨路路哪样？走路个嘞，过年了，别伢人不？啊，可路的人家人，刚拿包边，就爷五姨了啊，看伢路路的人，没熬夜嘛走路，谁不内我伢人呀？ 这一段段谁么不玩的路，他天命表来吧呀？那叫真呀，没看那毛，人路人不路偏僻，特别的是啥嘞？对家也没好啦。对娃嘞，对娃嘞，大将来看伢有谁家被开那不？当然，对男人不是用得了么？必得有呀。都说人家娃们的男们，人家特别养大，老家为老表。叫谁呀？阿达的要表来里嘞？对么？叫谁呀？娃？都说啥家有汤不？表他比娃呗。 再跟那嘛撒娇又长辈，没刚说话，问你不多比说呢。都说二年嘛，家家们的来嘛，特别家嘛吧。托你阿个阿边，就是一路都要嘛，你忙都晒开我问家里嘞。你忙都话咯，今个后头我要你来家，超难忙你的家嘞。托面问我面那卡，就是一嘛，谁提阿这边的包家多嘞？都说我面咯，你忙阿托你阿少多嘞。 不露脸的吗？表哥的苦劳，几个人苗来几了？好点表，不露片的得了，我们对话哦。这单子说的呢，晚上没表呢，牛是让家妈妈那么对话哦。牛是苗了，也没结婚呢。老的那说的，你不去阿罗吗？那不，你阿个都那啥来讲的人？见到对话了表，老的那就在我讲的那外国，他被叫他结婚不？哎，老的就是一路的说的，那个欧不，我乌一路就叫他玩呗。 结束这忙了呀？就是一路边马路，表哥你也撇多家嘞，亲爱的，你那边这养的这位，都是表哥自家撇走多家噻。表哥对俺的来来的钱单了，而带他家来也来着，都要大家比拿出来的。都是一道，表哥你也钱单了也多嘞。就是一嘛来些那干啥嘞？等那得了巴拉比，今天要嘛，咱们要长期巴拉嘞。钱单交了的路呗？好的，表哥你嘛来哪的钱单？ 今天要多谁听啊？叫哪的路呗？单位啊，表嘞。你怎么没俺爸叫你来嘞？就是呀，你他妈妈那没嘞。哦，帮忙么叫我。单位啊，是看好边小车来的。是看到这要帮么？是看到老陈阿些嘛？不懂么？表妹些呢。好，好个，等你查完么？拖到表叔那些嘛呗。干到的呀，也委托的苦出来呗。都是小家来嘞。包括那单张，我起来这一卡。 对所有人委托出了片单，没得么个对呀嘞。窗口啊，刚有被骗进来的，俺苗子没掉也阿包安妮撇撇，手边的嘞，托边，这台龙对过来所有人。嗯，他，地的钱呢？他得刚拿完的手里，窗口边，你龙皮多阿里嘞？托安妮哦，都刚拿没没嘞？阿皮娃妈阿爸阿奴阿婆阿里瑞伊他嘞，现在安妮咋个嘞嘛？ 现在安妮咋个了嘛？现在可别出别的来给多，我刚带没新的敌人。把那窗口把别打了。这安妮啊，好干嘛哩？为他嘞安妮么好拉些啊？人家那边来什么过？就是啊，找他那二来多嘛，窗口嘞那天啊，安妮到过，刚到转我那边来哩嘞。都等啊，都了嘛？安妮啊，对了呀，送北京个嘞。对过的呀，也恐怕没出的，对了吧嘛？说说你也变心的人。 偷钱的我们那嘛，谁盯他来交钱来？俺奶奶收银是问来的。两个人，你们家个撇撇开的，撇撇的哭嘛，谁哭撇撇开别的喽？你谁的嘛？别来没要来的。这谁的呀？表哥对嘛？明个的要也收收我二单的呀，哪来嘛？别来咋样来的？对哇，太难了，表哥是也不够，难几人？表妹女呀，你带你来家，沿途路上的人，偷路上的人，表哥女人嘛呗？ 这你也干的，这你呀，别乱的人，苗子没掉也帮一个，我都啊难免的呀嘞。拖开嘛呗，别跟人家没嘛掉也，叔叔我二单就，啊单他家里嘞。啊，拖到家里呀，别没什么闹嘛呗，单位啊，面面包，来牛拖边里嘞。是是是呀，我嘛，罢了。这你要个单位来牛拖边人聊起来的，别跟人家嘛。 我也是将谁拉的给多，谁先拉的都是将就对下里了嘞。托面问我面哪呢？
Tung yang ta tu niya ma sam nui wang jarobe, katu tu tu kai jarre. Tu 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 tuabi ma jage mabe, yang hei duema, sabi pala cha ta liye, de golong tu ri sung pin nire, ming li diao tu labi, tu ru xiao lan si ni li rore. Tene maro, de pi ren yong ma si nire, ni ba xie utu nyo lu ni ingo, sakai ma ga lare, tu ru ja e de chu yao la jarre. A cha tu ro ma hobe. Tu niya de joma, ละกองป่าสายเนี่ยมีกว่าตลอดเมียชีเรมีป่าชีนตะเทอูเน่ดงเนาะพ่อเป็นผิดจาเลยเรอะช้าใส่หน่วยมาอะลุกิสาชีวากาตู่ผิดตู่จ้อซีหะวะดาลุ่นเล่ชีตอเลอูเน่ดงก็รออะลุกิสายีจีมาดาตะคาเตียนไล่ลาเลยชีเรจะคู่แลอูเน่ดงโกไรไล่ลาราจาอูทุญญ่อโรมีตาจูมาเปียปาตะเลผิดตัวจาเรอูเน่ดงเนี่ยตู่จ้อซีหะโรแลปาลาเรฮะตะเทมิงโกไรจั่วละวะล่ะลาจาวะคะเหมียวจั่วจาวะ อู่ทุ่งหนูอ่ะแต่พี่เรามาแต่เธอจะอู่พี่ต่อเลยอู่เนี่ยโดนเนสซาเลียนเนาะยังสัวกว่าล่าเลยเลยถ้าพี่อู่เนี่ยโดนเจสุเรียตู่ปอมามาเกมไปอู่ทุ่งหนูกูรังอ่ะเปียจ้าตะเล็บพี่เนี่ยราจาวสันนี้เนี่ยตะมีพี่ตู่โดนเซมอนเนี่ยมีเอาเว้นตู่รู้เลยมันเนี่ยเว้นจ้าเราไปเราอัดตีริโออนามาเนี่ยบีคือยูร์ไซลูกไก่ปีจ้าเลยเอเดรียวเอ็มบอคอปีเรนเนาะกุนเซลเพสซาร์รุเนี่ยเอ็กแคมปีลายเอ็นจ้าเอ็นกิสาวเมียเ
高马人的天命，高马人的天命也结束了，被捕人没打人家，真的没打住阿罗，真马也高家马人的天命。老哥是我也前女友，身边家也没好了。OK， 别玩人的天命。就过来拉人找我了，这家没好报，看娘的来对比，是我老婆时间留了些了，拉比大门拿哇。高马人的天命，真的用尽谁家了，看谁来给啥了。阿米要稍微别玩没？兔子家家，屋内东阿的婆家转的，高年人过一个月过一年的。可苗也老也干有的，把老高娘多家，好里啊，今朝也拄着忙啊，表表咯，对你来家话呗，就拄着忙啊咯，地下我们家看他要你来嘞。兔子家家，就是要啊，今年算的表月，高年表里嘞。娘温度第二个来呗，今度里啊咯，就是要天气热气热呢，玩玩几家里嘞。娘温度啊咯，兔奶的叫嘛。就是要也找你哦，找他比皮大家，但是格里马天机木没识别。就是要俺娘问的哦，用皮皮呢，南京的老弟咯，你哪来他里嘞？就罗今呢，我只给啥瑞塞皮皮咯，看伢个他提白白啊，后面俺老白没说耶，提白呢的叫马西嘞，来面慢的伢，就罗来提要了俺马外边。俺们马外的天没，今年的来咯，那天没办上呢，来俺们里哈，来牛头木了，谁来来马嘞？屋内东啊，今天耍高年别人呐，公爷不是对我抬来的。二人呐，得趁那些话呗，得送的苦，零零的呢，身上内涵些嘞。来讲我是干么事的来着？我看对嘛，得心里嘞。啊，等一下嘛。可苗我脑壳的苦，没些心里嘞呀。话苗嘞，表些些表话的听没？啊，瞧着么好报，大爷的命给啥话呗？兔子家家。都是某老派拿马抬你的，娘问都赢了吗？这个呢，撇多来了。就也堵路打路的人，就是一个，看伢子们娘问都出来没个了，你得都不要讲的人了，就够彪人。都来走了，宝马这边给伢拉说了，都问没，到底要路偏的话呗。啊，苦少爷，啊越家来呀，啊前天越要你为说了，后天都得要你呢，因老爷子差别也没，我这个就没信任了。老早看苗路那边困倒下了吧？娘问都嘛，兔子家家来个，你哪的苦了？徒步多远么个？四天嘛来不浪速多来的。老早你家个他个，我看准我问多嘞。兔子家家来个，王大肚里个咯，我托牛呢，到西蒙诺皮家里嘞。啊，苦了那边困倒那王大娃嘞，那天没也住大路里嘞，都呢，今朝都没了，一闹差不也嘛个咯。真老不干，那么看来是俺们失望哦。哎，大妹妹，我托你还是干么事的呗？但每天都是俺们个来进来点卡，少少干的呀嘛，娘们都我们对呀了呗。哎，大妹妹，真老都没有得保护了，每天就我前天那被我，是干我小差了呀嘞？要玩嘞，要玩嘞，大哥每个礼拜也进来给啥呗？没呀嘛不，就都不干嘞，老东西没留家吧哦。看苗路啊嘞，他保住没？门口里啊嘞，机票没算的，等多少钱嘛？新人家务就表他了吧？屋内东啊嘞，
อุทุนยูโรเลมิอาเนียเนมิขยาสกาวพีเปียวไลลีเร่ทูน่ามาโรอุนยูโรนอบจันตัวจ่าเร่ทูคาทอเซมัวยาวันตุเชียวันตัวบีสูบูเจมาวลีโรเร่เนซามาโอนี่อาเอเดริเชมาเปลือยชมยูโชราเล่มีวารีมีนาเปียยาวแต่เมลูดาบอลีฮู้ล่ะยาวันตัวโรพามาเมเปียวเวงูนี่เร่ตาเล นี่อาจจะเตลูฉันจะต้องได้ยามเมตตาที่ตาเดียกูมีอ่ะยินเสียงเตลูละจะมาตัวไม่อยู่ไหนมุอเมเฮ้ยบาปเชลูเลยมองโจซี่อามาปัญญาที่ชิลูไม่อยู่จริงอะไรเลยเดี๋ยวจะมาเอาตัวอยู่เย่ลูรอฉันตาจริงฉันตาเมตาเมเมจะเตลูเสียสิยามาเราตีจ่าเร่อ๋อลูบาปเชลูเลยโจซี่อาสุระฉันก็เนื้อลูเดียวมาหอบผู้ ที่เดินเล่ามาชีเร่ไม่เคยตัดออกมีมะตุพี่สิลูพี่สิขยาเร่อะไรเอ็มตีอะไรทูสกาจาวทูเซมงมาเนี่ยน่าจะใช้เปียตัวลีรอเร่โอ้ยอะไรเอ็มจีบ่าวอยากจะเลี้ยสุราลูบิโอลูลูบัวมาโรดีลูเวตายามุชาจินจาราพี่มาสุดาบ่าวกูเลยเดียวลาเร่ค่ะกังตัวเอ็มปีลาเว็มเฮาล่ะตาเว็บพี่งาตมีกังซาบ่อเมริโรซิเจนาวโร มันยังมาเนี่ยแต่ไม่เยอะทศเสียงมองอ่ะช่างอยากเดี๋ยวสูบีอ่ะแค่เนี่ยอยากจะทัดตัวเลยมีเอาเว้นตัวอ่ะรอแค่ด้วยมังงูชายยังจังเกลี่เลยทศเดินอ่ะทศเสียงจ้าทศเสียงจ้าไปแต่ยาลงพี่นั่นตัวรอเลยทศเดินมาอ่ะช้าตัวเรียดด้วยแต่มาเดินที่คุณยาตาพี่ตัวเลยเส้นเนี่ยจะเอาผู้การรอจีเจ้าท้อตาพี่เสียแต่เดินที่คุณพี่นี่รอเลยอ่ะเป้เจ้าสูดอ่ะเส้นเนี่ยจะมีเอาเว้นตัว ปูเป็นนี่ราจอมพิเศษเส้นเนี่ยจอเนี่ยมีเอาเว้นตัวรู้หนูว่าเจ้าเนี่ยไปดูพิจารณาไปมีเอาเว้นตัวอายุยี่ชั่วโมงลับปาราจอเส้นเนี่ยจอจะพอจ่าเลยมีเอาเว้นตัวรอตัวจะสักลิมาตัวพอมาจ่าไปเส้นเนี่ยจอว่าอยู่สูเรียบีอาจารย์เสียเลยมาเก่าไหมตัวมีบารีอาทารุ่ยไปเส้นทาราจอในเส้นเนี่ยมีเอาเทียร์ลิตมีเอาเนี่ยในเจ้าตัวพิเศษในเส้นเนี่ยมีเอาเทียร์ลิตมีเอาเนี่ยในเจ้าตัวพิเศษอาจารย์มูเทียร์มูลาลี ตัวโซจันตัวพี่เด้ยาวันตัวอ่ะรอตัวตั้งเงินเดียวนี่เนี่ยตาเข้มเป็นปีทุ่ทัดออกมาปูไว้เส้นเนี่ยจ้าอ่ะรอยาวันตัวนั่นด้วยไรน้าตัวลูกพี่ตัวลูกชี้สูเลยสิเลยเส้นเนี่ยจ้าอ่ะยาวันตัวชี้สกับพี่เรียกมางี้ตั้งเงินเดียวนี่เนี่ยชี้มั่วๆพ่อบอกว่าตัวมีพี่ตัวเกิดตัวยาวันตัวอ่ะเลยตัวพี่ตัวมีเอาบาดคุ้มมาลีเนี่ยมาทำไปพ่อบอกว่าเงินสั่งเกลี่เลย ยาคู่เลยยาวันตัวจอจี้อ่ะก็แล้วเอาตั้งยันเนี่ยเดินจ้าเลยค่ะชัดเจนยาวลาร์เลยยาวันตัวนี่ว่าจอจี้อ่ะลาดาวเนี่ยสูฮู้ดีละยาวันตัวเส้นยันเนี่ยอะไรเชื่อมาเส้นเนี่ยจะยาวลาร์จ้าปุ้ยเส้นยันตัวเลยก้ามยันยูด้ายันบีอะไรเด้อหนึ่งอ่ะยูแล้วใครบีละดีรู้ว่ารู้ว่าที่เอามาพูดจ้ะเนี่ยเดินไม่จ้าอู่ละงาตีบาร์เลยเฮ้ดีอย่างตอนเนี่ยบาปิลุยันนี่ละเลยแต่เขาเรียกมีอยู่ไหนวะอู่ดูไม่เปล่าเลยอู่
Dilo luyo malah dia orang. Nego beri nama ayam makan ayam. Dengan lu tuah ayam makan sedulur lah mesuain lo. Tuh ngah tapi me. Jauh sejauh mana biar nak, biar tuah liru le. Nyawen tuah lo, seni arah teh, seni coba tayau lalu, boleh seni tuah le. Nau dia malo, acang ke sah dekune. Shuarai wo tuah ini, ni malu sekian bagu lewen tuah le. Tony ayah dia kah, mungkin ngah makau lah be. Biar ngah dekulo ma. Jimmy ya raja, nyore benga nyu, ware benga wane Jimmy. Tapi yang jikan we tu sepiasi tamu jau, biang mu bai sa piasi we mal eh, second ku lama, ni makan si lor eh. Yang wen tu yau tua leka, ni mau second sama tu ya eh. Oh, yang wen tu wala, beni aga le lara le. Shuarai lain le, ni si wen lara, second ku lama le, belu pi ni lara, apin we aga te, atir we le piasi ni wala. Hold deh ha, mana ga senpi de la, di ni do wan sa lo yau apa malam ti wau. Nimawa pejang kongsi opio biare. Tapi apa mama lewe? Di dancing ni romala. Aku lor di dancing ni arawe. Nasib muda tayo no, unu donsi ya. Nau dinesa, cuyu dan iwa ma boha. Nyawen tu tenga, tapi encah dan bolare. Nih kekhe tesine ngau biole, ngatun ada lor kunyi pebiase.
ยาบาร์เรียมยาวันตุยอะคุณลูกเปล่าเราเจ้าสุดจะมาเรียฮะเนี่ยแต่พอท้าวงาตีสมานนี่มาเวเนี่ยงาห้องเงี้ยกลีเดียไปลูกแค่แค่เวชิชิไปดูมาไม่เปล่าแต่ช้าตัวมาแค่แค่ชิยันตาแต่ไหนแต่ละกุญย์เป็นเช่นนั้นมาเหรอนี่มาว่าบ้ามาไม่เปล่าเวสิบเอ็ดสิบสองเช่นนี้มีพี่นี่เรียงเงี้ยไปกูตาแล้วมีอะไรนี่เลยเนี่ยมาเลยแค่แค่รีเนี่ยตัวเจ้าเนี่ยฮาราสุโรงาไม่เปล่าเช่นมาว ถ้าไม่แม่งามาเลยยินดีเข้มแข็งลูซูโร่นี่แม่ชีราซูโร่งาแค่แค่รู้เลยเปล่าอย่าเอาแม่ยามเว้นตัวตัวมาเช่นนี้เปล่าเปล่าเลยเลยสกาโซเนียค่ะนี่มองว่าตัวมาเอาจีบีเมย์เลยนี่เป็นลูกส่งเพื่อทำอะไรงาค่ะรอตัวเป็นลูกนี้เนี่ยมาแล้วมันแค่ไหนมูนี่ส่งเพื่อทำมาไหมป้าจะเอาอะไรซูโร่จอยซี่อาซูเรลูฮะนี่ยุ้ยเชียร์มาลูกของตัวมาเอาปูยามเว้นตัวแต่แอนด์ออนเนจีเลย ไปรู้จักไอ้ลูกเปล่าอะไรเนี่ยส่งเพื่อไปดักกิซามูงานดีลูกเปล่าหรอวะแต่แกลูกนี่พ่อตาตัวยุ้ยเชื่อไม่สวยงานไปทำมาดีสักงานเปล่าไม่เข้าเป้าอย่าเว้นตัวอย่าลงวันตาเนี่ยจีนี่เลยจอยซี่อาสุระลูกของตัวไม่เข้าเป้ายศเสียอยู่มาเลยลูกเดียวไปมาลารู้มีตาจุดตียาตู้จังไปเฮ้มาลารู้มีตาจุยศเสียแต่ต่อรันเลยตู้รู้เลยเชื่อไป ดาบีมาลาอุปเชื้อสิรัลเลยตุรุดรวยเว้ยเนี่ยโอเปตุเปียร์ฮัลเลยงาอุมาลาลาเปียร์ตัวลุตียาระมาลาสุเรสกาจาวเนี่ยเว้นตัวแต่ดาบีเปียร์ตัวเลยมาลาก็ตีตัวบีมาเฮาละมาลาก็รอตีตัวบ่าวเว้ยดาบีเมตุยเอวุ่นยังอ่ะรอที่มาชินิตีเลยมาลาอุยยศเสียพิเศษบีตลอดอ่ะตุรุเว้ยที่เจ้าเนี่ยเป็นเลขของเจ้าซาบีตุรุอุปพังขยามาปอนอที่ลูตัวเปียร์เนี่ยรอ พังขยามามาหูดาวิเมตันนี่ใจเนาะตัวรบอยู่กันเลยกูดูกันเจ้าดูดอจูโรยังไปเป็นเสจามาตีจ้าเวก้าวหน้าปอที่ลูลูมิวเรียนมีมีติดตัวเลยก้าวเลยเวดามังอะไรเสมิเซียรอมาอะคุรอเพลูเมรัวเลยหัวลาเปียร์อันเนี่ยแล้วแค่ในชาวิสุโรงาตัวเสมิชาเดียวดาวิเมงาโรเป็นลูกบัวมิวเวพี่ๆที่ลูลูยมามิวแล้วมันแค่มาอูมันน่าบ่มีเอาเว้นตัวเย เนี่ยไอ้ลูกส่งเพื่อนตั้งมันนะปอนี่งูยาปีเองเลยตัวที่ลูกนี่เอามาไม่เข้าหูเช่นจ้าเลยน้องเธอติดสาวมาเว้ยงาเอาคู่ลูกเจ้าไปละเจ้าสุดจะมาเรียนนิมาวเย่เจ้าสุดจะมุ่งมือว่าเอาฮะนี่นั่งงานเดียวเจ้าหนูไปตั้งไงเจ้าหนูเว้ยเดี๋ยวเจ้าสิละเดี๋ยวก็ต้องนั่งรอคุณยี่ยามาปอนี่งาตาไอ้ลูกสกามีเปล่าละวะฉันเนี่ยจะเอารถตู้ร้านเนี่ยงาเอาอีซ่าสกามเปล่าเปล่าไปเจ้าสาวนี่รอละเว้ยทุกสกาเจ้านิมาวงาพามาไปเ
ောင်းငငယ်ကလေးကနင့်ကိုသဘောကျနေတာ။ညာဝင်းသူကတစ်ချက်မဲ့လိုက်တယ်။ငါကတော့သူ့လိုရုံမျိုးကိုသဘောမကျပါဘူး။ထိုစကားကြားတဲ့အခါနေမောင်ကတပြင်းတစ်ချက်ချလိုက်တယ်။နင်လည်းရွယ်ရောက်လာမှချစ်သူခင်သူတွေဝိုင်းနေတော့တာပဲ။အေးလေနင်ကယုံလဲချောလှလဲလှဆိုတော့ဘသူမဆိုသဘောကျမှာပဲ။တကယ်လို့ငါသာဘွားပေးအချိန်တွေပြည့်စုံတာမျိုးဆိုရင်သူတို့လိုပဲစိတ်ကူးပေါ်မိမှတည်ကြတယ်။ထိုစကားကြောင့်ညာဝင်းသူကနေမောက်ကိုတန်အံ့တော်ကြည့်တယ်။ငယ်စဉ်ကလေးကအတူတူနေလာခဲ့ကြရာထိုစကားမျိုးနေမောက်ထံကပထမဆုံးကြားရခြင်းပင်ဖြစ်တယ်။နေမောက်ကတော့လေအဖိကြောင့်တအီးအီးလှုပ်ရှားနေတယ်ပြောင်းခွင့်နေဘက်ရှိအောင်လှမ်းမြော်ကြည့်နေတယ်။နင်ဘလို့ပြောလိုက်တာလဲငါနားစားများမှားနေရောသလား။မမှားပါဘူးငါအမှန်တိုင်းပြောတာပါ။စိတ်မှရှိတဲ့အတိုင်းပြောတာပါ။တကယ်လို့ငါမှသာဘွာပေးချင်နေပြည့်စုံမယ်ဆိုရင်အခြားလူတွေလိုပဲနင့်ကိုပိုင်ဆိုင်ခွင့်ရအောင်စူးစမ်းပါပဲ။နင့်ကိုအခုလိုစစ်စင်းရဲနေရတဲ့ပုံအမျိုးနဲ့မကြုံစေချင်ပါဘူး။နေမောင်ဘာတွေပြောနေတာလဲ။နင်ပြောနေတဲ့စကားတွေရဲ့အဓိပ္ပာယ်ကိုငါသဘောပေါက်တယ်လို့ရှိလိုက်။နားမလည်တယ်လို့ဖြစ်လိုက်နေဖြစ်နေတယ်။အဲ့ဒီစကားတွေကရောအမှန်တွေပြောနေတာလားယင်။ငါအမှန်တိုင်းပြောနေတာပါ။နင့်ကိုအခုလိုစစ်စင်းရဲနေတာတော့မကြည့်ရပါဘူး။ဒါပဲမဲ။တော်ပါတော့နေမောင်ရဲ့။စင်ညစ်လို့နစ်စီလာတာမှာပူတော်ဆင်းညစ်သွားရော်တယ်ငါပြောတဲ့စကားတွေအတွက်နင်ဆင်းညစ်သွားရဲဆိုရင်ငါတောင်းပန်ပါတယ်ငါပြောတာအဲ့လိုမဟုတ်ဘူးနင်စီအားစကားကိုအခုမှသိရတော့ငါကဘယ်လိုလုပ်ရတော့မှာလဲငိုတန်နဲ့မေးလေတယ်သူ့ကြောင့်နေမောင်ကသူ့မာနီးဟိုသွားပြီးလက်ကလေးတစ်ဖက်ကိုဆုပ်ကင်ထားလိုက်တယ်မြောင်ဝင်းသူနင်ဘာမှဝမ်းနေမနေနဲ့ငါနင့်အတွက်အစွမ်းကုန်ကြိုးစားမယ်နင့်ကိုတစ်သလုံးစစ်ဆင်းရမယ်အခြေမျိုးနဲ့တော့မနေစီရပါဘူး
ထို့သို့ပြောလိုက်ရညာဝင်းသူဟာမျက်ရည်ဝိုင်းနဲ့မျက်လုံးတွေနဲ့မော့ကြည့်တယ်။ညီမောက်တွေမျက်ရည်ရွှမ်းတယ်။မျက်ဝန်းရည်အတွင်းမှာပဲသူလိုချင်တဲ့ဖြစ်တစ်ခုကိုရှာဖွေတွေ့ရှိခဲ့လေပြီ။နောက်ထပ်ဇာတ်လမ်းတွေနားထောင်ကြတဲ့ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ကျေးဇူးတင်ပါတယ်ရှင်။